တင်သွားလိုက်ပြီ။ဟောတေသွားပြီ။ဟမ်တေသွားပြီ။ဟောပတ်ကြရတယ်လိုက်မပြောပါနဲ့။တင်လာတဲ့အရှင်လက်လက်ကြီးမှာခေါ်သွားတာတေးုံ။အခုဒီကားရပါဖြစ်တာ။ကားပဲပြစ်ဖောက်တာဖြစ်မယ်။ဟုတ်တယ်။တနက်နဲ့ပြည့်တယ်ဒီမှာဒီထိတ်တာပဲဘယ်နဲ့ချက်လဲအိမ်ရှိမှာ။ဟုတ်လား။တနက်ပြည့်တယ်ခုကတမျိုးအိမ်ရှိမှာလည်းတနက်နဲ့မောင်းလို့မရဘူး။အဲ့ကားလုံးဝမောင်း။ဒီတိုင်းထွက်လာ။ဟောတနက်နဲ့ပြည့်တာလေ။အဲ့ကားဘိန်းကမောင်းလို့မရဘူး။ဒီကားတနက်နဲ့ပြစ်ဖမ်းလာ။ရုပ်လိုပါလို့သူကခိုးနေတာ။မောင်းတာတရုပ်။ရုပ်လိုပါလို့။ညောင်မျိုးနဲ့လည်းတူတယ်။ရှာလည်းမဟုတ်ဘူး။ညောင်မျိုးနဲ့လည်းတူတယ်လို့ပုံမောင်းရတယ်အမဆန်တို့ဘောက်သွားတယ်လို့လိုက်မယ်ဆို။ဟိုကပကံဖြစ်မယ်။အဲ့ဒီမဲမဲနဲ့နေကပကံရုံးကလူကင်းတာဖြစ်မယ်ပမာဏဟောပါသွားတယ်ဘယ်လိုဖြစ်တာမကားလို့သူ့ရက်ခိုင်းနေတဲ့မဲတောင်မရက်ပဲမရက်ပဲနဲ့မောင်းပြတာတောင်းကြီးအဲ့ထဲမှာတစ်ခုပါနေလို့သူကလည်းအဲ့လိုလူတွေဘာမှဖြစ်ကံကောင်းရဖားဖဲပဲဘယ်သူပါဆိုဟိုကားတော့ဒီနိုင်ဆိုင်ကယ်သမားပဲရောက်သွားတယ်သူဘက်ကလူရတာဘာမှမဖြစ်ဘူးဟိုခန်းလဲဟိုတယောက်ကတေသွားလို့ပြောကြီးညက်ပဲလေတေသွားတော့ဘူးလည်းမသိဘူးဒါဆိုဆိုင်ကယ်သမားပဲဖြစ်နိုင်တယ်ဟိုမှာသွေးနေတယ်တို့လားဟုတ်တယ်ဟာဒုက္ခပဲတရားတော်နဲ့ထဲမှာနေနေပြီးတော်သေးတယ်ကျွန်တော်လည်းကားမောင်းနေတာဒီနားလှမ်းတွေးလိုက်တော့ခုပဲကားရက်လိုက်တယ်ကျွန်တော်မောင်းလိုက်ကျွန်တော်ထိတယ်ဗောကျွန်တော်ရှင်းမှာဒီဘူးဆိုင်ကမောင်းတာခဏပဲတန်ရှင်းရကြော်တယ်တနက်နဲ့ဆက်တော့ပြတာဒီဒီလာကောဦးခဲရနေတယ်နိုင်ပြတနက်နဲ့တကားပဲအောင်ကားအလူမိတာအလုံးမအောင်တော့ပဲနေတော့ညာလုံးဝနေ့တိုင်းလုံးဝဒီကောင်တွေဝိုင်းတယ်ပေါ့ရိုက်တာကောင်တွေရိုက်တာမဲဆောက်စီုံကြီးရှိမှာရှေ့လမ်းမဲတောင်လမ်းမောင်းပြေးလို့ပလဲရတနက်နဲ့ပြစ်ဖမ်းတာအမဗီသားတွေပဲပါသွားတာ6လောက်ပါသွားတယ်ကားပေါ်